မင်္ဂလာပါရှင်ဒီပီပီရုပ်မြင့်တန်ကြားရဲ့နေ့ကင်းစင်နိုင်အထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါတော့မယ်ရှင်မြန်မာနိုင်ငံမှာငြိမ်းချမ်းရေးကိုမြင့်တွေ့လို့ပြီးပြပခဆုံးသက်ဖို့အတွက်နိုင်ငံတကာတိုင်းဝိုင်းနဲ့အထူးသဖြင့်အာဆီယံလူသားချင်းစာနာထောက်ထားမှုဆိုင်ရာအခုအညီပေးရင်ညှိနှိုင်းမှုဘို့ဌာနAHA စင်တာနဲ့လက်တွဲလှုပ်ဆောင်လိုတယ်လို့ထိုင်းနိုင်ငံကအလေးနဲ့ပြောကြားလို
Samraka, Tanenga, Nimananga, Chin in a better day at the Botago, Mediare, Minia Japo, Tija, Dorava. Tanenga in a Chinego, Nika, Sanginibi, Nimananga, Nam Yashi, a Jemper Muriha, Ludajin Sana, Tata Musaya, a Jet Derry, Tipwani Rago, Soyan Jam Piovare. Anika Shinire, Anija Nagan, Nangani, Tanangaha, Nimati do Bidare, Ninja Ye, Dinye, Ejayne, Paya Wapio Yeguda, Ninja Luja, Tanangaha, Nimanangane, Bone and Make Kilometer, Natalia Jo Shire, Let Do It Inigo, Tetwin Sinsayama Tirajao, Nimati Ma Tipjanidarego, Tananganga, Machina Naiba Bulule, Tiovare. ASEAN in Nimananga ma, Twist on Sunday Muria Dread, a Quilangang with Penny Bayama, Jipare, Kanganagani, Bawina Melo, Tanangaga, Yumjinire Lule, Tuga, Diovare. Dajo Tanangaha, ASEAN Puegani, Amenzo, ASEAN two Thunderman, Kan Achingu, Midrelo B, Damada, Pripakari, Pinide, Damada, Pripakari, Pinide, Nima Badi Rene, Sunway Muri, Satan I Melo, Suvare. Nimananga sheep, Baturija, Twist on Sunday Mumashie, Covid 19 Jambuamu Abawi, Lashi Pinide, Siguayene, Ludajin San Amu Jetanari Dread, Sontia Cheha, Tia Mam, Hope Bulole, Mr. Taniga, Jovarishi. Nangano diving camp of Godon San Sutigo, Sikan Siga, Agri Lysamu, Amu Legune de Asuetarello, Shinny Domimin Soga, Jovare, Digringo to Dachana, Biputavarishin. Nangano diving and Bogodon San Sutigo, Sikan Siga, Agri Lysamu, Amu Legune, Manly Dantia Ludoma de Asuetarello, Shinny Domimin Soga, Jolan Sunny and Yoni, Bima Piovare, Agri Lysamu in a Badabi, Jolan Sunny and Nema, Jonjain Cortarello, Diavare. ကိုယ်ဆွဲထားတဲ့အခရီးမူကယံမန္တလေးမှာ၄မူလို့ပြောတယ်ဒါပေမဲ့၄မူဆွဲထားတယ်လို့ပြောတယ်ဟိုအတိအကျတော့မတိရသေးဘူးပေါ့နော်အမှုနံပါတ်၄နဲ့ပိုင်းနေရအနက်စနေရနေ့ရုံချင်းလို့လည်းပြောတယ်တိုင်းနေသားကြီးတရားမြတ်မန္တလေးတိုင်းနေသားကြီးတရားမြတ်တော့ပေါ့ဇွန်လ၁၂ရက်နေ့ယုံကြည်မှာတိုင်မင်ကနဲ့တမနာတို့နှစ်ဦးပေါင်း၄မူအတွက်တရားလူပြတ်တည်ဖြစ်တဲ့ရွှေကြပင်ရက်ကွက်မှာနေထိုင်တဲ့
ပြီးတော့ဒီလိုမျိုးပုံမှန်ရှိတူအတွက်လည်းတရားလူပြတ်သက်တွေကိုစစ်ဆေးခဲ့ပါတယ်စစ်ဆေးချက်တွေအရအတိုင်းငန်းနဲ့ပတ်သက်တဲ့အမှုတွေမှာတရားလူပြတ်သက်တွေကတည်ရှာဖွေရမှာရှာဖွေဝရမ်းမပါပဲရှာဖွေခဲ့တာကိုစစ်ဆေးပေါ်ပေါက်ခဲ့တယ်လို့ဆိုပါတယ်နောက်ဆက်တဲ့ရည်စည်တွေကိုတင်ပြီးတော့ကလည်းအဲ့ဒီ ဘုံမှုလေးရှိမှာရှာဖွေပုံစံမပါခဲ့ဘူးဆိုရင်မပါခဲ့လို့ဆိုတဲ့အဲ့ဒါလေးတော့ဖြေပါတယ်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဆွဲဆိုထားတဲ့အမှုတွေကိုမူလတမန်ရဲ့6လထက်အချိန်ပိုယူပြီးစစ်ဆေးရနိုင်တယ်လို့ရှင်းနေတွေကပြောဆိုထားပါတယ်ဂျော်လန်ဆန်နီယန်နေ့မှာစစ်ဆေးခဲ့တဲ့အမှုတွေကတော့ဒေါန်ဆန်းစုကြည်ရင်ဆိုင်နေရတဲ့ဘေးရန်ရဲ့စီမံခန့်ခွဲမှုဥပဒေပုံမှန်23ပု
ဆက်စည်းခဲ့တာဖြစ်ပါတယ်ကျွန်တော်တုဒ္ဒချမ်းသာပါ မန္တလေးမြို့ချမ်းမြသာစီမြို့နယ်တိတ်ပန်လန်း131လမ်းထဲမှာဇူလိုင်လ21ရက်နေ့မနေ့ပိုင်းကညတောင်နယ်မန္တလာတပ်သူပူးပေါင်းစစ်ကြောင်းဖြိုခွဲခံလိုက်ရပြီးအနည်းဆုံး2ဦးဖမ်းဆီးခံရတယ်လို့သိရပါတယ်။ညတောင်တပိတ်စစ်ကြောင်းနဲ့မန္တလာတပ်သူចောင်းသားចောင်းသူများတပိတ်စစ်ကြောင်းဟာဆစ်အာနာရှင်ပြုတ်ကျရေးချီတက်ဆန္ဒပြဖို့စုဝေးနေချိန်မှာအာနာသိန်းစစ်ကောင်စီရဲ့လက်နက်ကိုင်အဖွဲ့ရ
တချို့ကသူတို့လာနေတဲ့လမ်းဘက်ကိုသွားလိုက်တော့မိသွားတာဖြစ်ကြောင်းအမျိုးသမီးနှစ်ယောက်ဖမ်းမိတာတော့လက်တလောတိကြောင်းတပိတ်စစ်ကြောင်းမှာပါဝင်သူတူကပြောပါရယ်တပိတ်ဖြိုခွင်းရမှာအာဏာသိမ်းစစ်ကောင်စီရဲ့လက်နက်ကိုင်အဖွဲ့တွေတနက်နဲ့ပြစ်ခတ်တာတွေရှိခဲ့တယ်လို့သိရပါရယ်။
ညတောင်တပိတ်စစ်ကြောင်းနဲ့မန္တလေးတိုင်းကသူကြောင်းသားကြောင်းသူများတပိတ်စစ်ကြောင်းဟာဆရာနာရှင်ကြောက်ကြရေးအတွက်နေ့စဉ်ချီတက်ဆန္ဒပြနေတဲ့မန္တလေးမြို့ကစစ်ကြောင်းတွေဖြစ်ပါရဲ့ရှင် ကဏီမျိုးနယ်အတွင်းလျှက်စစ်မီတာကတွေပေးဆောင်မှုနဲ့မဆောင်ရင်မီးဖြတ်မယ်ဆိုပြီးလာရောက်ချိန်ချောက်နေတယ်လို့ဒေသခံတွေကပြောပါရယ်။ရှမ်းမြောင်းရွာသားတူကကျေးရွာလျှက်စစ်မီယူထားတဲ့သူတွေကိုမီတာကတွေပေးဆောင်မှုနဲ့မီတာမဆောင်ရင်မီးဖြတ်မယ်ဆိုပြီးမီတာဖတ်သူတူကလာပြောကြောင်းပြောပါရယ်။ဒီသူတွေအနေနဲ့တိုက်ပွဲတွေကြောင့်စစ်ဘေးရှောင်နေရတဲ့အတွက်လျှက်စစ်မီတာကဆောင်မှုလည်းငွေကြေးမရှိကြ
ကျွန်တော်တို့ရဲ့ကြေးရွာ96ရွာရှိနေပါတယ်စစ်အာဏာရှင်အာဏာသိမ်းပြီးတဲ့အချိန်ကစပြီးစစ်အာဏာရှင်တပ်တွေနဲ့ကဏီပြည်သူကာကွယ်ရေးတပ်တို့တိုက်ပွဲတွေနေ့စဉ်နှီးပါဖြစ်ပွားနေတာပါကဏီမြို့နယ်ကအပြစ်မဲ့ပြည်သူတွေဟာနေ့စဉ်လိုလိုစစ်ဘေးရှောင်နေရပြီးစာဝတ်နေရေးအတွက်ဝင်ငွေရမယ့်လောက်ကင်တွေလည်းလောက်ကင်လို့မရတာကြောင့်စာဝတ်နေရေးအခက်အခဲကြုံနေရတယ်လို့သိရပါတယ်ရှင် ဇူလိုင်လ12ရက်နေ့ည9:00နာရီခွဲလောက်ကစကိုင်းတိုင်းကတာမြို့နယ်မြို့နယ်ကြန့်ခိုင်ရေယုံမှာဘုံပေါက်ွဲခဲ့တယ်လို့သိရပါတယ်ဘုံပေါက်ပြီးနောက်ရဲတွေစစ်သားတွေရောက်လာပြီးစစ်ဆေးကြောင်းအဲ့ဒီနောက်ပိုင်းမှာမြို့မရဲစခန်းခရိုင်ရဲစခန်းလမ်းမတော်လမ်းတစ်လျှောက်ပြစ်တံတွေဆက်တိုက်ကြရကြောင်းတမ ရန်ကုန်တိုင်းတွင်တုတ်တန်တွေမှာကိုဗစ်-19ရောဂါနဲ့သေဆုံးသူတရက်ကိုအနည်းဆုံးလူရာနဲ့ချီကြိုးပေးနေရတယ်လို့နိုင်ရေးကူညီမှုအသင်းတွေနဲ့လူမှုကူညီရေးပရဟိတအဖွဲ့တွေစီကနေသိရပါတယ်။မြောက်ကလာရေဝေးတုတ်တန်မှာဇူလိုင်လ12ရက်နေ့တရက်ထဲမှာတင်ရုပ်အလောင်းရာနဲ့ချီပြီးကြိုးခဲ့ရတယ်လို့ပရဟိတလှုပ်ဆောင်ပေးနေသူတွေကပြောပါတယ်။ အဲ့ဒီရုပ်လောင်းတွေကိုမိသူကြိုးကိုအတွက်မိသားစုဝင်တွေဟာတန်းစီစောက်ဆိုင်ခဲ့ကြရပြီးမနေ့ကတရက်ထဲမှာတင်ရုပ်လောင်း150ဝန်းကျင်ထိရှိခဲ့တယ်လို့ဆိုပါတယ်။အဲ့ဒီထဲကအများစုကတော့ကိုဗစ်ကြောင့်သေဆုံးတာလို့ကူညီကယ်ဆယ်ရေးဆောင်ရွက်နေသူတွေကပြောပါတယ်။ရေဝေးတုတ်တမ်းမှာပြီးခဲ့တဲ့ဇူလိုင်လ9ရက်နေ့မှာအလောင်း950လောက်ရောက်လာခဲ့ပြီးဇူလိုင်လ10ရက်နေ့မှာအလောင်း900လောက်ရောက်လာတ
Jiwe tok na ye da won shi du ne ni sat tu than ga ti ya ba de. Jiwe Sunni Muslim Kabastan uyin do au chou ye committee da won shi du ti yak ga a yin ga pou man so yin 9 yak 6 yak be shi ya ga ma ni ga 93 yak shi chang ne Buddha Bada win ni tajo de ba ma ro 200 chaw twa bi lo ti ya chang pyo ba de. Let alone COVID Tatia line Kalama, COVID 19 yoga net, they sold to Uye, Dola Nirello, Chisuna, Tame, Dotanusi, Nayakuni, Posam Penire, Chitali, Nayakuni, who then to go down she to do up Yovare. A Jinga, the Yako, threw a thing out, long the sail out the light back, Kuni Kabe, let alone Kalama, the Yako, along those attack, Kuni Peniarello, Yovare. Jinga took the ma, meet the jobo, Canada, Sawya Bime, a cookama, Naye Gariha, Dancy, South Sine Jayare, Chini, Chinibi, Jisune, ye wait the Nima, the Yako, Naye the Jure Lao, Nasa Tashi Jarello, Pio Bare. Nimanangama, COVID 19, Tatia Langalama, who's the moon at this unknown Tomi Lanibi, Nanganduan Male, Oxygen Yalu, this Oyare Lunari, Nyapia Nivare. Jabjin, Yango Murin, Langaribone, a whippy key that ding garibo male, key that read this so murray, Chiponi Varation. Kitchen dinner, drink our Nitinam, you never more mugu, July last, Sato Yenega Sabi, stay at home and make token like Bilo, Nitina to read Ocho Yongani, Diavare. ညချနာမျိုးနဲ့ပမော်မျိုးတွေမှာကိုဗစ်လူနာတွေတရက်ထက်တရက်များပြားလာတဲ့အတွက်အခုလိုထုတ်ပြန်ခြင်းဖြစ်နိုင်ပြီးအိမ်မှနေထိုင်ပြီးမိမိအစီအစဉ်နဲ့ကုသသူတွေလည်းရှိနေတယ်လို့ညချနာဒေသခံတယောက်ကပြောပါတယ်ညချနာနဲ့ပမော်မျိုးကနေတခြားမျိုးရွာတွေကိုတွားရောက်ရင်လဲကွာရန်တင်းဆက်ရဲ့ဝင်ရမှာဖြစ်ပါတယ် July 17ရက်နေ့ညမှာ stay at home စုစုပေါင်း 12မျိုးနဲ့ထပ်တိုးပြီးညချနာပမော်နဲ့
Nyauri miu, Sekai miu, Mauya miu, Magwe miu, Tipo miu, Tachile miu, Muse miu, Kanjirao miu, Hindra miu ro pichabi, Nyama tanangan lo, Kona sali miu ne shido abi lo tiya warishin. Shubhita Quarantine Center ma alu shenwe me shidlo, Sekansi le aukhan, Jema yi wunji tanaga taupanda le, Bama ma shibu lo Quarantine wunni du diyao ka apyo baare, Didrengo tuta chanda pe pocha baareshin. Chongla seya nika, Yangodan Shubhita miyone kumja takdo ni ma Shubhita Quarantine Center gu Sekansi ka pune kera ba. Quarantine Center ma nithanya dure, Dwa jema yi sangsha mune niye sa ye chikan loa chadwe gu, စစ်ကောင်စီလက်အောက်ခံကျန်းမာရေးဌာနကဘာမှပြင်ဆင်ပေးထားတာမရှိတဲ့အတွက်အခက်အခဲဖြစ်နေတယ်လို့ကွာရန်တင်းဝင်နေသူတယောက်ကပြောပါတယ်။ကျွန်တော်အနေနဲ့ကတော့ဒီမှာလာလုပ်ပေးနေတဲ့အချက်ချင်းဒီလားဒါမှမဟုတ်ပြားဟိတအသင်းကပေါ်လန်ဒီယာဟိလားဆိုတာတော့မသိဘူးပေါ့နော်။ဒါမဲ့တူတို့တော့ဘာမှမပြောလို့ပေါ့နော်။ဒါတကယ်တမ်းဒီမှာရောက်နေတဲ့လူတွေရဲ့အစင်မပြေမှုတွေဒါအခက်အခဲတွေအားလုံးက
लुना रुगो चामा मखोबे अतु योथा भी ससा लुना रुगोलो चामा खोबे भी था रे लुटिया बारे कुवे योगा ने पता भी तजोने पिन्याशे वनाले मिशिबे लो आवे लुने रुबे शिरे लु सुबारे असे में भी आये जनो रे जिमा एजे नियासो ने तेम्यू भी आये ने एकारे तीलो कुवा एकाने सुबा मिले मिशिबिया जनो रो बीमा ताला बारु बारु ने कावी ओवे ठाठा राम युशिये तीते खाने भाई मिशिबो नो बीन लो चो ने आये जो ले मुयो ले ने आये शुबो नो असे में भी आये आये वावे शुभिदा क्वारंटाइन सेंटर यहाँ निर्णय दूरी हाँ ये चोबो तंसेंगा दोन प्यूबोले कके सीन बारे चलाएं संन्यास ने मना पाएगा म्यूडा जांग यहाँ निर्णय सांची लुना लीजे रहेगा न सेमा पोजू रह दो युमा सेंटर पोला यारे लुटिया बारे पोजू लुना रूनी ठंगेरे नियागु पोता ता तंसें लोटा म्यूले शुभिदा क्वारंटाइन सेंटर को एनर्जी सवाल था दोंगा ले पुणे के भी ऐ दोंगा लुशन वेशी डालों से में भी गुलो लुनारी का प्योर सो गए निया से बारे चनो तूता चना बा निमानेंगे मार्च या जून कोविड 19 योगा कुसम होते गारा उससे ले आवश्यक है भी योगा कुसे कहना दो टीजू लुना सुसुबा तत्काल को सिक्कांसी जमाई ने आगजाऊ जी ठनागा जुलाई सन्यानी न्यामा छोपे मारे जिससे सेमु मारो आना पिसाये लो शामु सिरे अम्मा पावे ने जा रे सेयोंडे दखो संता कनुए म पावे बे से उसूला आउकन दमरो सेयोंडे म्याजू मा संता से केरामु योगा कु समु टी जा रे पमाना टाइसा गुरो मती नाइंदी बाबू उन्जी ठाना ठोकियां छेटे मारो पीखे रे नस्से लेना ये ट्वें टक्वेन मुना तताउं लीरा उले या तोसे नकुगो से सेखे आमा योगा कुसमु उते नारा उससे ले या उप्रेशी खे आरा आपके पारे जाप दिये लुना शिसे को या उठमन ते सोंखे रामो कुफे नांजी योगा कुसे खेया भी सुसु पांग ते सोंदू तो ना को या नस्से खुन्याव शीवी लो सुवारे पीखेरे नस्से लेना ही अड्रें योगा अप्त्याले तताला रे अड्रें से उंगा सिंगु यागे दू ये ड्रें कारो तठाउं खुनिया नयाउं शीने के भी पिपारे शिं कोविड टीपी लुनारे ठाशी कुताबो नियारे पिन सिंठादलो वॉलेंटियारे ने छे सभी सांग्यानी रेलो सिकांसी प्योगुन्या पुजो जो मिंठोंगा प्योसु के बीमे निबी मारो टीपी लुनारे इंडियन लो नियारे अधी टावों यू मु टावों कह मु लेम शी बुलो सियावों ने गा छापिया जावारे छे आउंड्रीन पिपु छावारे शिं အိမ်မှာအားရှိအောင်နေတိောက်လက်ကိုပါနကိုအေးဆေးနေနော်ရင်းနှီးတော့ရေးတော့နော်လက်တော်မြန်မာနိုင်ငံမှာကိုဗစ်ကူးစက်မှုမြန်မာနေသလိုဆေးရုံတွေကလူနာတွေကိုလက်မခံနိုင်တာအောက်ဆီဂျင်လုံလောက်မှုမရှိတာစတာတွေကြောင့်ပြည်သူတွေဒုက္ခမျိုးစုံနဲ့ရင်ဆိုင်နေရတာပါစစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စောမင်းထွန်းကတော့ကိုဗစ်ကူးစက်ရေးဆင်နာတွေကိုနိုင်ငံအနှံ့ပြင်ဆင်ထားသလိုလိုအပ်ရင်တုံးပြီး
အချို့ကျန်းမာရေးဝန်ထမ်းတွေကြောင့်ကျန်းမာရေးစောင့်ရှောက်မှုလုပ်ငန်းတွေမှာလေဟင်းနေတာတွေကိုစေတနာဝန်ထမ်းဒါဗိုလန်တီးယားစနစ်တွေလူမှုအဖွဲ့အစည်းတွေနဲ့အများပူးပေါင်းဆောင်ရွက်လျက်ရှိပါတယ်
ऑक्सीजन लुवा से ना बदल भी जा चलो ऑक्सीजन प्लान ने स्वाभाविक लेबान नहीं बो लिक्विड ऑक्सीजन ने पीड़ित नहीं बो तो आलू ने पुबाओ सांवे ले शिवाने ना बच्चों ने ना कंधा सांजी या में दूरी वो नियालाई थासी नहीं बो तो तनाइगा लोमा शीले आ नियारी वो पीन सेंटारे दिए टमरों टाइन टफ्फरे वो बा Chemi Bosong Nai Bodo le Tamro Bain De Yehaye Ni Bo Dong Yu Bosong Nai Season Song Ye Le Shi Ba Sikang Si Ga Ai Lo Pyo So Be Me Mi Bian Ma Ro Tibu Luna Re Go Ra Si Yo Ni Ga Lakhan Ku Da Pe Nai Na Ma Shi De Ba Wu Ko We Tibu Luna Re Go Ai Mian Bo Ne Ai Ma Ne Bi Yin Wei Ta Po Pyo Ja Ni De Pa Ko Ku Si Yo Ga Bi Ro Bain De Ku Wa Le Lu Mu Kun Ya Ma Pyan Na La Bi Wei Ba Mu Re Mien Tan Ni Ba De La Shi Ma Ro Ta Wen Yu Mu Ta Wen Khan Mu Ba Ma Ma Shi De Ni Tha Phit Bi Sikang Si Ni Ne Le Pi Du Re Mien Na Go Chi Bo Thwe Re Yoga Ku Sia Wen De U Ga Tai Do Ma De ก็รอตีได้ตันเลยอ่ะก็รอดาวงยูมุดาวงคำมุไปอะไรพามาดาวงยูพามาดาวงมาคำส่วนยูรู้ว่าไหมเนาะก็รอถือว่าการใช้ประชาธิปไตยง่ายไหมส่วนเลยถือว่ายากมั้งเนี่ยอย่างนั้นเต็งคนต้องรักกันเนี่ยรู้ยากมั้งแล้วก็โบราณที่เขาประชาธิปไตยคนมาใช้แล้วถือว่าลูกมาเราอะไรดีกว่าเนาะแล้วก็สิ่งนั้นยึดตันเนี่ยลูกจะอะไรกันจะเอาคนว่าเรื่องมันรวยจะไปกันเลยลูกมาโชว์สวยจริงที่ไปกันเลยลูกมาตกลงยากสังจีกูตายนี่อะไรพิเศษท่าเลยส่วนเลยพิเศษ
င်ဆန်းဖြူကဆိုပါတယ်လက်ရှိမှာတော့ပြည်သူကိုကဲတင်နိုင်တာပြည်သူပဲရှိတော့တဲ့အနေထားဖြစ်တာကြောင့်ကိုဗစ်နဲ့ပတ်သက်တဲ့စီးပင်းစည်းကမ်းတွေကိုလိုက်နာပြီးအိမ်မှာပဲနေကြဖို့တိုက်တွန်းပါတယ်ကိုပြောချင်တာလေအခုချိန်မှာပြည်သူတွေကိုပြည်သူတွေကပဲကင်နိုင်မှာပြည်သူတွေကိုပြည်သူတွေကပဲစောင့်ရှောက်နိုင်မှာပါ။အဲကျွန်မတို့ဒီရေရှည်တိုက်ပွဲယူသွားအောင်မှာဖြစ်တယ်။တိုက်ပွဲအရှိယူသွားအောင်မှာဖြစ်တယ်လေကျွန်မတို့ကိုယ်တိုင် strong ဖြစ်ဖို့ပဲကျွန်တော်တို့ပြိုလဲသွားဖို့ဟိုဘယ်လိုပြောမလဲမပြိုလဲသွားစေချင်ဘူးပေါ့နော်မပြိုလဲသွားဖို့အရေးကြီးပါတယ်။အဲရန်သူကကျွန်မတို့ကိုပြိုလဲစေချင်တယ်ဒီ covid မှာဟာငါတို့တွေလူနာတွေကတော့မရတော့ပြည်သူတွေကကိုယ့်ဘက်ကိုအဲ့လိုမျိုးဂယုမဆိုင်လေးလေယောဂလေးပုံများလာလေးလေအဲ့လိုဆိုရင်ယူပေကယောဂရဲ့အခြေအနေတွေအရင်ဆိုးလာရင်စီဒီယံလောက်တဲ့ဆရာဝန်တို့ blame လောက်ကြတယ်အဲ့လိုဆိုရင်ပို့ပြီးတော့စိတ်ဝမ်းကွဲရတယ်ဖြစ်လာကြတယ်အဲ့လိုဆိုရင်ဒါစစ်ကောင်စီရဲ့အတိုက်ဖြစ်သွားလိမ့်မယ်ပေးထုတ်ရတာပို့ပြီးတော့လွယ်သွားလိမ့်မယ်အဲ့တော့ဟိုလူနာပြည်သူတွေအနေနဲ့ကအုံစီစီဒီကြကြလိုက်နာဖို့ double mask တစ်ထပ်ချက်မဟုတ် mask နဲ့ထပ်ချက်ကိုအဲ့ဒါတွေကိုစီဒီကြကြလိုက်နာဖို့အာကျွန်တော်တို့ second wave တုန်းကlet see ดาดิบาอย่างอูติจาจาอย่างอูไล่นาจาอกูตะมัดจิอ่ะตั้วหวยมาไม่ไล่นาจาอ๋ออะห่าดิอูติติจาลีไล่นาไปเหมือนซินยอกาเปลี่ยนนาเนวะเมเมียนมาနိုင်ငံမှာဇူလိုင်17ရက်နေ့တည့်ရက်ထဲမှာတင်ကိုဗစ်ကူးစက်မှုအသစ်3462ယောက်ရှိခဲ့ပြီး82ဦးသေဆုံးခဲ့ပါတယ်မြေပြင်မှာကုညီဆောင်ရက်ပေးနေသူတွေကတော့စစ်ကောင်စီထုတ်ပြန်တဲ့ကူးစက်မှုသေဆုံးမှုစင်းတွေထက်လက်တွေမှာအခြေအနေပိုဆိုးနေတယ်လို့ဆိုကြပါတယ်ကျွန်တော်ထပ်အောင်ပါမူဆယ်မှာဇူလိုင်လ12ရက်နေ့ကချုပ်သားတဦးအပါဝင်ကိုတွေ့လူနာသေ52ဦးထပ်တိုးလာပြီး2ဦးသေဆုံးတယ်လို့မူဆယ်ကိုဗစ်ရောဂါကာကွယ်ပြင်းထုတ်ကူတာရေးကော်မတီနဲ့လူမှုကူညီရေးအသင်းတွေစီကနေသိရပါဗျ။ COVID-19 ရောဂါပိုးကူးစက်ခံရသူတွေထဲမှာအသက်80အရွယ်အမျိုးသား2ဦးနဲ့အသက်17နှစ်အရွယ်မိန်းကလေး2ဦးအပါဝင်အချုပ်သားစီပင်ဝန်ထမ်းထွေအုပ်ဝန်ထမ်းပညာရေးဝန်ထမ်းတွေအပြင်ဂိမ်းဆိုင်ဝန်ထမ်းနဲ့ကားပြင်ကားဆင်းမှုကုန်ထမ်းသန့်ရှင်ရေးလုပ်သူတွေမိခိုသူတွေပါဝင်တယ်လို့မူဆယ်ကိုဗစ်ကာကွယ်ထိန်းချုပ်ကူတာရေးကော်မတီဝင်တူကပြောပါရယ်ကျူကုတ်ပန်ဆိုင်105မိုင်နန်းဖက်ကာမော်တောင်းရွာပန်ခမ်းမူဆယ်မြို့တွင်ခရိုင်ပညာရေးယုံစီပင်ယုံထွေအုပ်ယုံကောင်းမှုလွယ်တောင်ရက်ကွက်ဟိုမွန်ဆက်မှုစွန်စော်မနက်ကုံတိမ်သန့်ချီကာဝင်မင်္ဂလာမူဆယ်ကောင်းမှုတုံစတဲ့နေရာတွေကဖြစ်တယ်လို့ဆိုပါတယ်သေဆုံးသွားတဲ့ပိုးတွေ့လူနာတွေကိုမူဆယ်နှလုံးလားပရဟိတနဲ့ဘရုနာလူမှုကူညီရေးအသင်းတို့ကကိုဗစ်ထိန်းချုပ်ရေးစည်းကမ်းနဲ့အညီကူညီပို့ဆောင်ကြိုပေးခဲ့ကြောင်းသိရပါတယ်မူဆယ်မှာကျန်းမာရေးဝန်ထမ်းအခုအပါအဝင်10ဦးနဲ့ပဲကုသမှုလဲပတ်နေတာဖြစ်ပြီးဇွန်လ22ရက်ကနေဇူလိုင်လ12ရက်နေ့အထိပိုးတွေ့လူနာ400ကျော်ထိရှိလာပြီးစေယုံစင်းသူ150ကျော်တည်ဆုံးသူ9ဦးရှိပါတယ်ရှင်ဇူလိုင်လ12ရက်နေ့ကကံကြီးတောင်မြို့နယ်မှာမြမစီပွားရေးဘဏ်ဝန်ထမ်း12ဦးအပါအဝင်ကိုဗစ်ပိုးတွေ့ရှိသူ52ဦးရှိပြီးတည်ဆုံးသူ2ဦးရှိကြောင်းသိရှိရပါတယ်ဇူလိုင်လ12ရက်နေ့ပိုးတွေ့ရှိသူတွေထဲမှာမြမစီပွားရေးဘဏ်ဝန်ထမ်းတွေမြေစရင်စီပင်သားယာသမဝါယမနဲ့အခွန်ကဝန်ထမ်းတွေပါယောဂပိုးတွေ့ရှိကြောင်းသိရှိရပါတယ်က
ကျန်းကြီးတောင်မြို့ပြည်သူတွေအနေနဲ့နေအိမ်မှာပဲနေထိုင်ဖို့နဲ့မဖြစ်မနေသွားလာသူတွေမက်စ်နဲ့လက်အိတ်တွေဝတ်ဆင်သွားဖို့အတိပေးထုတ်ပြန်ထားပါတယ်။ကျန်းကြီးတောင်မြို့နယ်မှာလက်ရှိအချိန်ထိယောဂကူးစက်ခံရသူအယောက်300နှစ်ဆယ်ရှိပြီးငါးယောက်သေဆုံးခဲ့ပါတယ်။ကျန်းကြီးတောင်မြို့နယ်ကိုစတေးအတ်ဟုမ်အဖြစ်သတ်မှတ်ထားကြောင်းကျမ်းမာရေးဝန်ကြီးဌာနကဇူလိုင်10ရက်နေ့မှာထုတ်ပြန
जीबीबी सब बेखे रहा आलोम चेसुटी मारे।